အားလုံးပဲမင်္ဂလာပါကျွန်တော်ခုမြောက်ပြီကျွန်တော်ဒီအခုတော့ TikTok မှာတွေ့နေရတယ်ပေါ့နော်ကျွန်တော် TikTok Live Japan account ကိုဘယ်လိုဖွင့်ရမလဲဆိုတော့မြောက်ပြီမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော် Gmail လေးပထမဆုံးအစင်အနေနဲ့စဖွင့်လိုက်မယ်ပေါ့နော် Okay Gmail လေးဝင်လိုက်မယ် Okay ကျွန်တော်ကတော့ဒါ Gmail ကိုတခါမှမတော့ရလို့တခုလို့ပေါ်တာပေါ့နော်တောင်းမိသားတူတွေကတော့ဒီညမှာ Gmail လေးတန်းရောက်ပြီးတော့ကျွန်တော်ဒီအပရိုဖိုင်အောက်ကအနာသာအကောင့်ဆိုတဲ့နေရာကိုနှိပ်ပြီးတော့အတစ်ဖွင့်ရမှာဖြစ်ပါတယ်။ Okay ကျွန်တော်ကတော့ email တစ်ဖွင့်မှာဖြစ်လို့ @anada email address ကိုနှိပ်လိုက်မယ်။နှိပ်လိုက်ခုလို့ပေါ်လာပြီပေါ့နော်။အဲ့လိုဆိုရင် Google ကိုရွေးလိုက်မယ်။ Google ကိုရွေးပြီးသွားပြီဆိုလို့ရှိရင်အခုအတိုင်းပဲပေါ့နော်။တစ်ဆင့်ပြီးတစ်ဆင့်သွားရမယ်။အမည်ဖြည့်ရမှာပေါ့နော်ဒီနေရာမှာတော့ကျွန်တော်အမည်ဖြည့်လိုက်မယ်။ဒီမိရပေးနေမှာတော့မှာလဲဆိုကျွန်တော်ဒီအဲတက်တော့အကောင့်ဆက်ရလောက်ပြီဆိုအချိန်မှာကျွန်တော်ဒီ Gmail ကိုတုံးမှာဖြစ်ပါတယ်။ Okay မွေးတက်ကလေးဖြည့်မယ်ပေါ့နော်။မွေးတက်ကလေးဖြည့်တဲ့နေရာမှာလဲကျွန်တော်အနည်းဆုံးအသက်က session နေကြော်နေဘူးလို့လို့ရပေါ့နော်။အသက်20လောက်ဆိုရင်ပို့ပြီးတော့အဆင်ပြေပါတယ်။ Okay ဖြည့်လိုက်မယ်။ပြီးရင် next ကိုနှိပ်မယ်။ Okay ဒါကတော့ကျွန်တော် Gmail ကိုရဲ့ mail address ပေါ့နော် custom ထည့်လဲရတယ်။အဲကျွန်တော်ကတော့ custom ပဲထည့်လိုက်တော့မယ်ပေါ့နော်။โอเคဒီနေရာမှာ password ထည့်ရမယ်ပေါ့နော်ကျွန်တော်ဒီ password ဆိုတဲ့နေရာမှာလဲအခိုင်အမာမာလေးဖြည့်လိုက်ပါကိုယ့်ရဲ့ password ကိုပေါ့နော်โอเคကျွန်တော်ကတော့ဖြည့်လိုက်မယ်โอเคတိုင်းမလားမတိုင်းတော့ဗျာโอเค next ကိုနှိပ်မယ်โอเคဒါဆိုတော့ကျွန်တော်ဒီမှာ Gmail ရဲ့ account လေးရသွားပြီပေါ့နော်ဒါကျွန်တော်တို့ရဲ့TikTok Live Japan account ဖွင့်ဖို့ရတဲ့ first step ဖြစ်ပါလေ။တကယ်လို့ကျွန်တော်တို့ Gmail ထဲမှာဝင်ပြီးအတူရတော့ကျွန်တော်တို့ဒီကျွန်တော်တို့ညာဘက်တောင်ပေါ့နော်ကျွန်တော် profile ပုံရအောင်မှာအနာရာအကောင့်ဆိုတဲ့နေရာကိုနှိပ်ပြီးတော့အတစ်ဖွင့်မှာ Okay ခုကတော့ကျွန်တော် Gmail လေးဖွင့်ပြီးဆိုတော့ကျွန်တော် Play Store ရောဝင်လိုက်မယ်။ Play Store မှာကျွန်တော် Potato VPN ကို download ဆွဲမယ်ပေါ့နော်။ Okay download ဆွဲလိုက်မယ်။အောင်လို့ဆွဲလိုက်မယ်ဒီ VPN လေးပေါ့နော် VPN Potato VPN ဆိုတာဖြစ်ပါတယ် Okay ဒါလေးကို install လုပ်လိုက်မယ်ကျွန်တော်ဒီ account ဖွင့်နေတဲ့အတွက်မှာကျွန်တော် VPN ကိုလုံးဝပြုတ်ထားလို့တော့မဖြစ်ဘူးပေါ့နော်ကျွန်တော်အမြဲသတိထားဖို့တော့လိုတယ်တကယ်လို့ပြုတ်သွားပြီဆိုတော့ကျွန်တော် account က server ပြောင်းပြီးတော့အဲဂျပန် account ကိုရမှာမဟုတ်ဘူးပေါ့နော်ကိုမြန်မာ region နဲ့ပဲရမှာဖြစ်ပါတယ်နောက်တစ်ခုကနောက်တစ်ခုကကျွန်တော်ဒီဒီ VPN ကတော့မဖြစ်မနေလိုပဲတယ်ပေါ့နော် VPN မပါဘဲနဲ့ဆိုရင်ကျော်ကြီးတက်ဂျပန်တက်တော့လိုက်ဂျပန်အကောင့်ကလုံးဝရမှာမဟုတ်ပါဘူးတခုတည်းထားဖို့ရှိတာကကျွန်တော်တို့ဒီဖုန်းတစ်လုံးမှာဆိုလို့ရှိရင်ကျွန်တော်ဒီတက်တော့လိုက်ဂျပန်အကောင့်ကတစ်လုံးပဲတုံးတာအဆင်ပြေပါတယ် Okay ဒါဆိုတော့ကျွန်တော်ဒီ install လုပ်လို့ပြီးသွားပြီပေါ့နော်ဖွင့်လိုက်မယ် Okay agreeI agree ပေါ့နော်ပြီးရင် crawl နေမယ် okay free server မှာကျွန်တော် jp 37ဆိုတာဖြစ်မှထင်တယ် free server ပေါ့နော်အားလေးကိုတစ်ချက်ယူလိုက် connect လုပ်လိုက်မယ် connect ပေါ့နော် okay permission တောင်းရင် okay ပေးလိုက်မယ်နော် okay ဒါဆိုတော့ကျွန်တော် vpn လေးကချိန်သွားပါပြီ okay vpn ချိန်သွားပြီဆိုတော့ကျွန်တော် password လုံးလဲဆိုတော့ကျွန်တော် TikTok live download ဆွဲဖို့ရအတွက်ကျွန်တော်ဒီ play store ကို clear all data လောက်ရမယ်ပေါ့နော်အခုလိုပဲတော်လိုက်မယ် story ကိုတွားမယ်ကျွန်တော်ဒါ version နဲ့လို့ပေါ့နော်တကယ်လို့မမြင်တဲ့ဖုန်းတွေကကျွန်တော် clear audio data ဆိုပြီးတခါလေးပါပါလေ okay ဒါဆိုတော့ clear audio data လောက်လို့ပြီးပါပြီပြီးပြီဆိုရင် play store ရဲ့ဝင်လိုက်မယ်ပေါ့နော် sorry okay play store ရဲ့ဝင်လိုက်မယ်ပေါ့နော်ကျွန်တော် vpn ကိုတစ်ချက်စစ်ကြည့်ရပါokay ဒီမှာဂျပန်စာရင်းနဲ့တွေ့ရတယ်ပေါ့နော်ဒါဆိုတော့ဂျပန်စာဘာဝင်နေရဖြစ်ပါတယ်ခုလိုကျွန်တော်ဂျပန်စာဘာဖြစ်နေမှာဒါလည်းကျွန်တော် account ဖွင့်တဲ့အချိန်မှာလည်းအဆင်ပြေမှာပေါ့နော်အခုကတော့ကျွန်တော်ဒီ TikTok Live application လေးကိုအရင်ဆုံး download ဆွဲလိုက်မယ် TikTok Live ကကျွန်တော် TikTok Live ကို save data ရေ2မျိုးရှိရေပေါ့နော် save data မဟုတ်ပါဘူးအခုကျွန်တော်ရှာပြတဲ့ဟာလေးပေါ့နော်ဒါလေးဖြစ်ပါတယ်
tu apa hari kuala so jangan di papi ni ya, lama macam tu, no. Okay, pa, ada di kau lagi install lagi ni. Okay. Jadi, adika, jauh Play Store, kalau di dalam ada okay usah no, jauh di dia dah like tu ya mama aku no, jauh VPN ni dah macam check usah no. Aku lom VPN check bika macam jauh Play Store, kalau di dalam tu bika macam sama tadi, aku lom tu ya mama no. Malu gua jauh di mana, jauh check ada VPN yang sama, mana lah apa no, sendiri lah mana lah, aku usah jauh. Play Store ni aku nak jalan, jadi cepat sahaja ni tu ya. Tapi usaha nak jalan lu lupa tak awam ni mana? Kita lagi sahaja ni cik, atau tahun usaha awam ni cik ada, kan? Phone dulu mana, jangan orang di situ lagi cepat kong ah, dulu mai, sorry, takong mai tunggu lah, kong mana, takong terpo bio tunggu mai sana tu ah, jangan apa itu ni ada, jom ada depan lah. Eh, lagi lor, jangan orang jom jom depan ni. Oh, tu siapa jangan bio ujian ni, kan? Jangan dia kong phone mai sini, ko phone ni masih ni, asli, senget dia ujian tak boleh lupa ni, jangan orang ujian pun mai ni, kan? Ujian bio lupa kong tu mana? Okay, 96 or yaw lavi. installing. That's why not your data like application are installed or loopy drive or not. Okay. Data like application is very easy. So, Google Chrome is analyma sweat highline or not. Very cool. Color is a job. Google Chrome, Java account will see and look up. Shabare. Shallow or not. I don't want. Pivi so nak jom please do dah tapi lor jom di speed test by or class oleh software itu sebab itu download semua me. Tapi apa dua leh so jom lor yang location untuk check in lor buat no. Okay download semua me. Okay, kalau ni ane no. Okay, installing. Okay, that's not install low beta lobby. Now install low beta is so in charge is all where they want me, but okay, but I will. Online mana? Okay, langsung sama nanti dua online. Okay, jangan jangan di mana install lupa ada soal itu ya online. Okay, one BB soal jangan tu kain ada di sini di sini lupa lagi mana? Nice. Kau ni ni, bawa mesin dah, bawa mesin ni, alam beli lagi mana? Okay. Okay, bawa mesin ni BB tu ni, kau lumba di bola ni, kau lumba bola ni sejauh kau ni lah, kan? Kau ni di sopi tu, tu apa ni? Jauh awam lah, di mana 7-4 sura ni mah, tu jauh tu macam mana? Dah jauh di bukan cerai dia tu, tu, wah, kan? Cepat sabar yang ni apa siapa ni? Okay, alah sepi tu apa sih? Jauh di, wah, kan? Jauh kerang orang yang kuliah di dah di luar ni, jauh di bukan ni cerai dia, ambil dia tu le, jauh di, sorry, ambil dia tahu, kan? Jauh dah le sepi tu apa sih? Aku lu mahu kerongu keluar di dalam lain meh. Hello, bibi sejauh kerongu ni orang lain meh, kan? Kau dah macam ni, tu kau jual apa? Okay, jangan jual apa, kan? Okay, jadi bibi sejauh bawang new night. Okay, new tak kau lain meh. Pin syar lain meh, kan? Pas syar ni sejauh dedosin aku syar macam apa?
TikTok ဆင်ရလို့ရိုက်ချလိုက်မယ် TikTok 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 ဆင်ရပါတော့ဖြစ်တတော်ဆင်ရကိုရေးပြီးဆိုရင်ကျွန်တော်ဆက်သွားမယ်တင်တော်ဆင်ရဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်ဒီညမှာပြည်ပြာမှာပြုတ်ဖို့အရန်ရေးကြည့်ပါလေပြုတ်ရင်တော့အဆင်မပြေဘူးဗောနော် Okay ဒီခုမဟုတ်ပါဗောနော် browser မှာပဲဖွင့်မယ်ဆိုတော့ပြောလိုက်မယ် Okay ပြီးပြီဆိုရင်ကျွန်တော်ဖုန်းတို့မဟုတ် email ဗောနော်အဲ့ညမှာဒီညမှာဝေးတက်ကလေးပြန်ဝေးတက်ကလေးကကျွန်တော်ဒီညမှာဆိုရင်ကျွန်တော်ဒီ session နဲ့အထက်ဗောနော်ရေးပြရမှာဖြစ်ပါတယ် Okay ကျွန်တော်ဆင်ပြရလေးယူလိုက်မယ် Okay ဗျာတော်တော်ထားလိုက်မယ်နော် Okay next go ne ဒီညမှာเนาะကျွန်တော်ဒီညမှာဆိုကျွန်တော်ဒီမှာ JVHD1 เนาะဒါအကြောင်းကျွန်တော် VPN ချိန်ထားလို့ဂျပန်ဆာဗာရောက်နေဆိုတာလုံးဝအတိအကျပြောနိုင်တာဗောနော်ဒါလေးဖြစ်နေမှာဒါပို့ပြီးအဆင်ပြေမှာဗောနော် Okay အဲ့လိုဖြစ်ကိုဖြစ်နေရမှာဗောနော်ပြီးရင်ကျွန်တော်ဖွင့်မယ် Gmail လေးရိုက်လိုက် Okay ကျွန်တော်တို့ဖွင့်မယ် Gmail လေးရိုက်လိုက်โอเคย้ายแท้ไล่เนาะย้ายแท้ไล่ไปဆိုရင်ပြီးရင်အောက်ကအမှန်ကြလေးပေးပေးပြီး sorry ဒီမှာမှားနေတီတလုံးပုံနေเนาะโอเคရှေ့တို့နှိပ်လိုက်မယ်เนาะပေးပြီးဆိုရင်โอเคရှေ့တို့နှိပ်လိုက်မယ်โอเคဒီနေရာမှာဆိုကျွန်တော် password ထည့်ခိုင်းနေเนาะ password ကကျွန်တော်ထည့်လိုက်မယ်โอเคထည့်ပြီးပြီဆိုတော့နောက်တစ်ဆင့်တော့ကျွန်တော်ဒီ gmail ကိုပို့မယ်ကုတ်6လုံးထည့်ခိုင်းနေပါเนาะโอเคကုတ်6လုံးပါကြည့်မယ်ကိုချလုံးတော့ကြည့်မယ်โอเคဒီမှာပါ39829โอเคအဲ့ဒါတော့ထည့်မှာဖြစ်ပါတယ် Chrome နဲ့ကိုပြန်ဝင်လိုက်မယ်โอเคထည့်လိုက်မယ်နော်39829โอเคဝင်လိုက်မယ် next ကိုနှိပ်လိုက်ခလာဆောင်ရဲပါနော်ဒီညလေးမှာโอเคဒါဆိုတော့ကျွန်တော်ဖုန်းအောင်မြင်သွားပြီဗောနော်ဒီညမှာ user name ထည့်လေးရတယ် user name မထည့်ပဲကြော်သွားလေးရတယ်ဗောနော်ကျွန်တော်ကတော့ကြော်လိုက်တယ်โอเคဒါဆိုတော့ကျွန်တော် Japan server နဲ့ TikTok account လေးရပါတယ်ဒီမှာလည်း Japan လူမျိုးတွေတင်လာပြီ Japan server နဲ့တွေ့ရတယ်ဗောနော်โอเคဒီမှာပါ account လေးရဒါလေးဗောနော်โอเคဒီမှာဆိုကျွန်တော် user name နေပါလေးကိုကိုပြန်ချိန်ပုံလေးပါတင်ဗောနော်ဒါလေးကတော့ကျွန်တော်လုံးမပြတော့ဘူးaccount စီမံရမှာကျွန်တော်တစ်ချက်ဆက်ဖို့လိုလीရပါတော့ okay ဒီမှာဆိုကျွန်တော်ဒီမှာ region ပေါ့နော် account data japan ဖြစ်နေရင်ဒါဆိုရင် japan $ japan account လေးရရှိတော့ပါပြီ okay ဒါဆိုဖွင့်တော့အောင်မြင်သွားပြီပေါ့နော်ပြီးပြီဆိုရင်ကျွန်တော်ဒီမှာ TikTok application TikTok live application နဲ့မှာ login ဝင်မယ် okay login ဝင်မယ်ပေါ့နော် skill ကိုနှိပ်မယ် account ကိုနှိပ်မယ်လူပုံလေးကိုနှိပ်လိုက်မယ်ပေါ့နော်ဒီညမှာဆိုရင်ဒီပုံလေးကိုနှိပ်မယ်ကျွန်ုပ်ဆိုတဲ့နေရာလေးနော် Okay နှိပ်လိုက်ပြီပြီးပြီဆိုရင်ကျွန်တော် login ဝင်ပါမယ်ဖုန်းတော့မဟုတ် email ပေါ့နော်ကျွန်တော်ဖွင့်ခဲ့တဲ့ email နဲ့ဝင်ရမှာဖြစ်ပါတယ် email ကိုနှိပ်ပြီးတော့ဝင်လိုက်ပါနော် Okay email ရိုက်ထည့်လိုက်ပြီးပြီဆိုရင်ဆက်လုပ်မျိုးနှိပ်လိုက်ဆက်လုပ်မျိုးနှိပ်ပြီဆိုရင်ကျွန်တော်ဒီ sheet ဆက်ပြောအောင်လဲဆိုတော့ကျွန်တော်တို့က gmail ကိုထည့်ပို့ပေးရဲ့ကုတ်6လုံးထည့်ခိုင်းနေပါတော့တရားပြီးပြီဆိုရင် okay အဲ့တော့ကျွန်တော် gmail ကိုတွားပြီးတော့အဲ့ထည့်ရမယ်ကုတ်6လုံးကိုတွားကြည့်မယ်ပေါ့နော် gmail ကိုတွားပြီးတော့ဝင်မယ်အခုအပေါ်ဆုံးမှာတွေ့နေရတဲ့ကုတ်ပေါ့နော်ကျွန်တော်ဒီ TikTok live ဆိုတဲ့နေရာရရှိလာတဲ့ဒီကုတ်6လုံးဖြစ်ပါတယ်အဲ့ကုတ်6လုံးကိုကျွန်တော် TikTok live မှာဝင်မယ်ဖြစ်တဲ့ဘီဝန်လိုက်ပြီဆိုရင်ကျွန်တော်အခုလိုကောင်းရရှိလာမှာဖြစ်ပါတယ်အခုလိုရရှိလာပြီဆိုတော့ကျွန်တော်ဒီTikTok Live Japan account ကကျွန်တော်ဝက်ဆိုက်နေစပြီးတော့ဝင်မယ်ပေါ့နော်အဲတဆင်ပြီးတဆင်ဝင်မယ်ဝင်ပြီဆိုကျွန်တော် point နေစုပြီးတော့ point 500 1000အဲ့လိုမျိုးအားတိုင်းစပြီးတော့ပတ်စံထုတ်လို့ရပါတယ်ကျွန်တော်ဆိုရင်ကျွန်တော် point 500 500နှစ်ခါထုတ်ပြီးပေါ့နော် okay ဒီညမှာကအဲ့ဒါလေးခြုံရတတ်ပါတယ်တော်တော်များများကြုံကြရတယ်ဗောနော် Okay ကျွန်တော်ကတော့အသေးသေးမပြတော့ပါဘူးကျွန်တော်ဒီထဲထဲကကျွန်တော် mission တွေဖြီးရလေးပါလေတော့နောက်ကြမှာပဲလောက်ပြမှာဖြစ်ပါတယ် Okay Okay ဒီမှာဗောနော်ကျွန်တော်ဒီမှာအဲဒါဆိုရင် point လေးတွေစပြီးတော့စုလို့ရပါပြီ
ဒါဆိုရင်တိတော့လိုက်ကောင်လေးရရှိသွားပြီပေါ့နော်โอเคလောက်ဆိုတော့အကောင့်ဖတ်လိုက်ကြမယ်တူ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 အားလုံးပဲဆက်ကြည့်ကြပါစို့โอเคပါကျေးဇူးတင်ပါတယ်